ကျွန်တော်ကရရှိမြို့နယ်ကိုကြီးကျောက်ဆိုနာမည်ကကျောင်းနာမည်အများဝင်းပါလေကိစ္စနဲ့ပတ်သက်ပြီးတော့ဆိုရင်ကျွန်တော်တို့ဟာရေနှောင်းကဆွာထင်းကျိုးပိုင်းဆိုပြီးတော့ဟိုလေဟိုရှိတယ်ပေါ့အဲ့ဒီကျိုးပိုင်းကိုကျွန်တော်တောင်သူတွေလည်းမပြည့်စုံတဲ့အခါကျတော့ဟိုမှာကျွန်တော်1990နဲ့3ခုနဲ့4ခုနဲ့မှာစက်ရုံကနေပြီးတော့မှာကျွန်တော်တို့လင်းမီတွေကိုတိတ်နေပေါ့လေတိတ်ပြီးတော့ကျွန်တော်တို့ထောက်ခတွေဖြစ်နေတိစားခဖြစ်နေပြန်ပြီးလောကစားတောက်ကြတယ်ရှုတော်သူတွေကလည်းရှုတော်သူတွေကလည်းဘယ်လိုခေါင်းလဲဆိုတော့ဟိုပြန်ပြီးတော့ပေါ့လေဟိုမလို့ရှင်ဘူးပေါ့လေတို့တိစားကပြီးမလို့ရှင်ဆိုတဲ့လူတွေလည်းရှိတယ်ပေါ့အဲအဲ့လူတွေကတော့ကျွန်တော်တို့အရှားဒါရှီလေးတို့ပေါ့လေထိုင်းတို့ပေါ့နော်မြဝတီတို့ဘက်ကိုသွားပြီးတော့လောကစားတောက်တဲ့လူတွေအများကြီးပဲပေါ့ရှုတော်သူတွေကလည်းတားသမီးတွေနဲ့မခွဲခွာနိုင်တဲ့ခါကြတော့မှဒီတိစားကတွေကိုပြီးပြီးတော့ပဲကျွန်တော်တို့တောင်းတွေလောကစားတောက်ကြပါတယ်အဲလောကစားတော့ကြပြီးအခုကြတဲ့ခါကျတော့ကျွန်တော်တို့ဒီတရားဆက်ကိုကိုမလီကိုလွှဲအပ်လိုက်ပါတယ်လွှဲအပ်တဲ့အချိန်မှာအဲလွှဲအပ်တဲ့ဆက်မြီပိုင်ကတက်တက်ပေါ့လေကျွန်တော်တို့ကြံတဲ့တောင်သူတွေပေါ့ကြံတဲ့လယ်မြေတွေကကျွန်တော်သိနေတဲ့လယ်တွေကိုသူတို့ကနေပြီးတော့အခုစိတ်ယုံမှုတွေရပါတော့နော်စိတ်ယုံမှုလက်ထောက်စိတ်ယုံမှုတွေနေပေါ့ကျွန်တော်တို့ရဲ့တိစက်ကတွေကသူတို့ကဒီနေ့ယူထားတာဆိုတော့ဒါတွေကိုကျွန်တော်ယူကျွန်တော်ရဲ့ယူပြီးတော့လောကစားတောက်နေတာပေါ့အဲဆိုတဲ့ခါကျတော့သူတို့ကဘုရားတော့ကျွန်တော်တို့ကနိုင်ငံတော်တင်ကျင်တယ်ပေါ့လေနိုင်ငံတော်အတိမပြုကျင်တယ်တရားကိုနိုင်ငံတော်သိအောင်ကျွန်တော်တို့ဒုလို့ပြီးတော့တင်ရမလဲပေါ့အဝါရရှာတဲ့ခါကျတော့ကျွန်တော်တို့မအဝါရမရှိဘူးကျွန်တော်တို့တောင်းသားရေးဆိုတာကလည်းစာဝင်နေရေးတော့ပဲသိရဟုတ်စာဝင်နေရေးတော့ပဲသိပြီးတော့တကယ်တမ်းကျတော့ဘယ်တော့ပြန်လာမှလည်းမသိဘူးဆိုတော့မှကျွန်တော်တို့ကအကြီးကတော့မဟုတ်ပေါ့လေဟိုဖြစ်ချင်တာတော့သိတယ်ဖြစ်ချင်တာတော့သိတယ်ဒါပေမဲ့ဟိုဖြစ်ဖို့အလန်းချောင်းကိုကျွန်တော်ကမသိဘူးပေါ့လေသိရတာပါအခုဆိုရင်ဒီလက်ရုံကဘလို့ဖြစ်လာလဲဆိုတော့ကျွန်တော်တို့အခုလိုလေးတွေပေါ့လေ၆လလေးဟိုသွားမလို့သွားမလို့ပြောတဲ့ခါကျတော့အဲဒီဥစ္စာတိစားကမဟုတ်ပါဘူးတဲ့အဲဘာသာရေးအတွက်ပေါ့လေလူမျိုးတန်းမလို့ကျွန်တော်တောင်းတာပါလို့ဆိုပြီးတော့မှအဲ့ဒီဂျူဟာနဲ့ကျွန်တော်တို့ဘယ်နည်းပဲရနောက်ဆုံးပေးရမယ်ဆိုပြီးတော့မှတောင်းပါလေတဲ့တို့ဓမ္မဥစ္စာတို့ထက်တောင်းသူတွေလည်းရှိတယ်အဲပြတ်တော့ကျွန်တော်တို့တိစားကလက်ရှိလောကစားတောင်းနေတောင်းသူတွေလည်းရှိတယ်ဒီတောင်သူတွေအားလုံးကဒီဟာတွေတကယ်ရွေးများနိုင်ငံတော်ကပြန်ပေးလိုက်မယ်ဆိုရင်လေတို့မြောက်ဝတီရတွေလည်းပြန်ရောက်လာမှာပါပဲထိုင်းမရောက်နေတဲ့လူတွေလည်းပြန်ရောက်လာမှာပါပဲအဲနေပေးမှာသွားလို့စားနေတဲ့လူတို့တော်များများပါပဲတော့ဒုက္ခရောက်နေနေပြီးတော့မှဆိုတော့ကျွန်တော်ရှိရတော်တော်များများရှိပါတယ်ဟိုပင်ရန်လူလူပါလူတွေသွားလုပ်ကဲစားတော့နေလူဒီလူတွေကိုယ်လေကိုယ်ပဲလုပ်ကဲစားတော့ရှင်ကြတာဟိုကျွန်တော်တို့ကစားဝင်နေဘူးဆိုရင်ဂျွာရီကဲမှာဆိုရင်ကျွန်တော်ထင်ပါတယ်တရွာလုံးပေါင်းပတ်သက်2000ရှိပါဘူးကျွန်တော်ဂျွာရီရပါတော့ဒုက္ခရောက်